အားလုံးပဲမင်္ဂလာပါလဲကြယုံနဲ့တင်မဆုံရိုးကျိုးသွားတာလက်ကောက်ဖို့ကျိုးသွားတာဒါဟာအသက်ကြီးလို့ပဲလားတကယ်တော့မဟုတ်ပါဘူးအယိုးတွေကနှစ်ပေါင်းများစွာတိတ်တိတ်လေးအားနည်းလာနေတဲ့အယိုးပွားယောဂကြောင့်ဖြစ်နိုင်ပါတယ်အန်ဒီရေကတော့ဒီယောဂကအစပိုင်းမှာဘာလက္ခဏာမှမပြတတ်ပါဘူးဒီဗီဒီယိုကိုအဆုံးထိကြည့်မယ်ဆိုရင်အယိုးပွားယောဂဘာကြောင့်ဖြစ်တာဘယ်သူတွေပိုဖြစ်နိုင်တာနဲ့ဘယ်လိုကာကွယ်ရမလဲဆိုတာကိုလွယ်လွယ်ကူကူနားလည်သွားပါလိမ့်မယ်အယိုးပွားယောဂဆိုတာအယိုးတွေကတဖြည်းဖြည်းအားနည်းလာပြီးတော့မှအတွင်းပိုင်းကအပေါက်လေးတွေများလာတာကြောင့်အယိုးကျိုးလွယ်လာတဲ့အခြေအနေကိုခေါ်ပါတယ်။အပြင်ကကြည့်ရင်အယိုးကပုံမှန်လိုပဲမြင်ရနိုင်ပါတယ်။ဒါပေမဲ့အတွင်းပိုင်းကတော့ခိုင်မာမှုလျော့နေပါပြီ။ဥပမာပြောရရင်အိမ်ဆောက်တဲ့အခါအသုံးပြုတဲ့အုတ်နီခဲတစ်လုံးကိုစဉ်းစားကြည့်ပါ။အုတ်ကအပြင်ပန်းတော့အကောင်းတိုင်းရှိနေပေမဲ့အတွင်းမှာအပေါက်တွေများလာရင်အလွယ်တကူကွဲနိုင်ပါတယ်။အယိုးပွားယောဂကလည်းအဲ့လိုပါပဲ။အယိုးပွားယောဂကအစပိုင်းမှာများတော့အဖြစ်ဘာလက္ခဏာမှမရှိပါဘူး။ဒါကြောင့်လူတော်တော်များများကခုမှရိုးပွားနေမှမသိကြပါဘူးတချို့လူတွေမှာတော့အရက်ပုလာတာတို့ကြောကုန်းလာတာကြောနာလာတာတွေဖြစ်နိုင်ပါတယ်တချို့ကတော့ချော်လဲယုံခုံမွားဆင်းယုံနဲ့တင်းငယ်တဲ့ထိခိုက်မှုလေးနဲ့ပဲလက်ကောက်ဝတ်တင်မစုံရိုးကြောရိုးတွေကျိုးသွားနိုင်ပါတယ်အသက်ကြီးလာတာနဲ့များအယိုးအသစ်တိဆောက်မှုနှုန်းတက်အဟောင်းပျက်စီးတဲ့နှုန်းကပိုများလာပါတယ်အထူးသဖြင့်တွေးဆုံးပြီးတဲ့အမျိုးသမီးတွေမှာအယိုးပွားယောဂဖြစ်နိုင်ခြေပိုများပါတယ်ဒါအပြင်ကယ်လ်ဆီယမ်နဲ့ဗိုက်တာမင်ဒီမလုံလောက်တဲ့သူလေ့ကျင့်ခန်းမလုပ်တဲ့သူဆလိပ်တောက်တဲ့လူအရက်ကိုအလွန်ကျွံတောက်တဲ့သူစတီရိုက်ဆေးတွေကိုအချိန်ကြာသုံးဆွဲနေရတဲ့သူတွေကအယိုးပွားယောဂဖြစ်နိုင်ခြေကိုမြင့်တက်စေပါတယ်ဒါဆိုရင်ဘယ်လိုကာကွယ်မလဲပထမဆုံးကယ်လ်ဆီယမ်ကျွယ်ဝတဲ့အစားအစာတွေကိုနေ့တိုင်းစားသုံးပေးပါဥပမာနှုတ်ဒိန်ချင်း cheese တိုဖူငါးသေးသေးလေးတွေကိုအယိုးနဲ့အတူစားတာအစိမ်းရောင်ဟင်းရွက်စတာတွေကအယိုးကျန်းမာရေးကိုအထောက်အကူပြုပါတယ်ဒုတိယအနေနဲ့ကတော့ဗီတာမင် D ရရှိဖို့အတွက်မနက်ခင်းအလင်းရောင်အောက်မှာ15မိနစ်ကနေမိနစ်20လောက်နေပေးပါဗီတာမင် D ကစားတဲ့ကယ်လ်ဆီယမ်ကိုအယိုးထဲရောက်အောင်ကူညီပေးပါတယ်တတိယအနေနဲ့ကတော့ကိုယ်လေးချိန်ထောက်ထားတဲ့လေ့ကျင့်ခန်းတွေကိုလုပ်ပါဥပမာလမ်းလျှောက်တာလေကားတက်တာပေါ့ပါတဲ့အလေးမလေ့ကျင့်ခန်းတွေကအယိုးကိုခိုင်မာစေပါတယ်ဒါအပြင်ဆေးလိပ်မတောက်ပါနဲ့အရက်ကိုရှော့တောက်ပါအိမ်ထဲမှာချော်လဲနိုင်တဲ့အန္တရာယ်ကိုရှော့ချပြီးမတော်တဆလဲကျမှုလည်းကာကွယ်ပါအသက်65နှစ်ထက်အမျိုးသမီးတွေအသက်80အထက်အမျိုးသားတွေဒါမှမဟုတ်အယိုးကျိုးဘူးတဲ့လူတွေအယိုးပွားဖြစ်နိုင်ခြေမြင့်မားတဲ့လူတွေကတော့ဆရာဝန်နဲ့တိုင်ပင်ပြီးတော့မှအယိုးသိပ်တဲစားစစ်ဆေးမှု bone density test ကိုလုပ်ဖို့စဉ်းစားသင့်ပါတယ်နောက်ဆုံးအနေနဲ့မှတ်ထားစီချင်တာအယိုးပွားယောဂကနာကျင်တာမရှိဘဲနဲ့တဖြည်းဖြည်းဖြစ်လာနိုင်တဲ့ယောဂပါဒါပေမဲ့ကျန်းမာတဲ့အစားအစာပုံမှန်လေ့ကျင့်ခန်းနဲ့နေထိုင်မှုပုံစံကောင်းတွေကိုခုကလေးကစတင်လိုက်ရင်အသက်ကြီးလာတဲ့အခါအယိုးကျိုးတာကိုလျှော့ချနိုင်ပြီးတော့မှလွတ်လပ်စွာလှုပ်ရှားသွားလာနိုင်တဲ့ဘဝကိုထိမ့်သိမ့်နိုင်ပါတယ်အခုဗီဒီယိုကိုကြည့်နေတဲ့လူတွေမှာအသက်50ကျော်မိဘအဖိုးဖွားရှိရင်ဒီဗီဒီယိုကို share လုပ်ပေးလိုက်ပါဒီအကြောင်းအရာကသူတို့အတွက်အသုံးဝင်နိုင်ပါတယ်အားလုံးကျန်းမာကြပါစေကျွန်တော်ကတော့ယောဂတွေကိုကာကွယ်ဖို့အမြဲပြောနေမယ်ဒေါက်တာနေထအောင်ပဲဖြစ်ပါတယ်